ပြည်သက်များအားလုံးပဲမင်္ဂလာပါရှာဆယ်လီပီးရီးယားမြန်မာရဲ့အပတ်စဉ်တနင်္ဂနွေနေ့တိုင်းမှာတင်ဆက်ပေးနေကြဆယ်လီကဲအစီအစဉ်အနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီဆယ်လီကဲအစီအစဉ်လေးမှာတော့ဒီတစ်ပတ်အတွင်းအနုပညာရှောင်းဝန်းကိုလှုပ်လှရှားရှားဖြစ်သွားစေပြီးတော့လူမှုကွန်ရက်မှာလူပြောများခဲ့တဲ့ဆယ်လီသတင်းထုတ်လေးတွေကိုတခါတည်းသိရှိနိုင်ဖို့ကိုပြပြပေးသွားမှာဖြစ်ပါတယ
တွေကိုတည်ကျနေဆွဲနော်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးဖို့ကိုတောင်းဆိုချင်ပါတယ်နော်အနုပညာရှောင်းဝန်းကကရက်တွေကိုအချိန်နဲ့တပြေးညီကြည့်ရှုချင်နေဆွဲလဲဆယ်လီပီဒီယာ channel လေးကို subscribe လုပ်ထားဖို့ကိုတောင်းဆိုချင်ပါတယ်ဒီဘက်အတွင်းမှာကရထဆိုအနုပညာရှင်ကိုပြောပါဆွဲတော့ပရိသတ်တွေအားလုံးသိကြတဲ့အတိုင်းမော်ရယ်တရုတ်ဆောင်ပိုင်တကွန်ကိုသာလက်ညှိုးညွှန်အားမှာပဲဖြစ်ပါတယ်2018ခုနှစ်ကလေးကနိုင်ငံတကာအောင်မြင်မှုတွေကိုတစားတစားသိမ်းပိုက်လာခဲ့တဲ့ပိုင်တကွန်အားဆွဲတော့2020မှာတော့ကမ္ဘာတစ်လွှာမှာအောင်မြင်မှုအထွတ်ထိပ်ကိုရောက်ခဲ့တာအားလုံးအသိဖြစ်မှာပါဇန်နဝါရီလ16ရက်နေ့2021မှာတော့ဒီယုံနိုင်ငံရဲ့အကြီးကလူမှုကွန်ရက်ဖြစ်တဲ့ဝေပူမှာပါလူပြောများလာခဲ့တာဖြစ်ပါတယ်ဒါအပြင်တောင်ကိုရီးယားရဲ့နေဗာသတင်းဌာနမှလည်းဖော်ပြခြင်းကိုခံရပြီးတော့ဒီလိုအနုပညာစနစ်မြန်မာတဲ့နိုင်ငံကြီးမှာရေပန်းစားဖို့ဆိုတာကတော့နိုင်ငံတကာအနုပညာရှင်တွေတောင်မှမလွယ်ကူသလိုတရုတ်ပြည်သက်တွေဟာအနုပညာရှင်ကိုငွေအားလူအားနဲ့ပါအားပေးတတ်ကြတာမို့လို့ပိုင်တကွန်ရဲ့ကြောက်ခမန်းလီလီစံကတော့ပြည်တွင်းမှာလာမကဘဲနဲ့ပြည်ပပြည်သက်တွေကြားမှာပါပွက်လောရိုက်လျက်ရှိပါတယ်လူရှင်တော်ကြီးခေါ်စီလာကိုတော့မတိရပြိသက်ရှိမယ်လို့တော့မထင်ပါဘူးပြိသက်ရဲ့အားပေးမှုကိုခိုင်မာရရှိထားတဲ့လူရှင်တော်ခေါ်စီလာကတော့တိရသက်တပတ်ဟာဘဝရဲ့ခုံယူစရာအကောင်းဆုံးခိုက်တက်ဖြစ်နေရလို့ထင်ပါတယ်ဒီနှစ်မှာတော့တက္ကသိုလ်ဝန်ထမ်းကို၅ဘာသာဂုဏ်တုနဲ့ထူးချွန်စွာအောင်မြင်ခဲ့တဲ့သမီးဖြစ်သူရဲ့အမှတ်စင်ကထွက်ရှိလို့လာပါပြီအမှတ်ပေါင်း900တုံးမှတ်ရရှိခဲ့တာကြောင့်ဆေးတက္ကသိုလ်ကိုဝင်ငွေရဖို့တင်ကြားသွားပြီဖြစ်ကြောင်း Facebook မှာရှင်းသားခဲ့တာပါသမီးလေးအတွက်ဂေါ်ဇီလာရဲ့ဂုံယူပီတီကပရိသတ်တွေကိုကူးဆက်စေခဲ့တာကြောင့်ချီချူးစကားတွေနဲ့တော်တော်ညံခဲ့ပါဗျ။နောက်ထပ်ကြက်တစ်ခုကတော့ရှုပ်မယ်ရှင်းမယ်ပြောင်းညင်းမယ်ဆိုတဲ့ရုပ်သံအစီအစဉ်ကဂျွန်လွန်ရဲ့ဗီဒီယိုဖိုင်မှာပဲ။ Star Sun Model Agency ရဲ့ပဲကန်ရှင်တအူးဖြစ်ပြီးတော့နာမည်ကျော်အနုပညာရှင်များစွာကိုမွေးထုတ်ပေးခဲ့တဲ့ဂျွန်လွန်ကတော့သူ့ရဲ့ပွင့်လင်းတဲ့အချင်းစရာကြောင့်နာမည်ကြီးတဲ့သူပါ။အခုတစ်ခေါက်မှလည်းရုပ်သံအစီအစဉ်မှာအလကုံဘလော့ဂါမင်းသမီးတလက်ရဲ့အမှုချစ်နေနဲ့ပတ်သက်ပြီးတော့တရားဝေဖန်ခဲ့ပါသေးတယ်။အမည်တက်ပြီးတော့ဝေဖန်တာမျိုးမဟုတ်ပေမဲ့လည်း beauty blogger လည်းဖြစ်ပြီးတော့နာမည်ကျော်မင်းသမီးဝမ်မုံရွှေရီနဲ့လည်းရုပ်ရှင်တွဲဖက်ရှိုက်ကူးပူးတယ်ဆိုတာကြောင့်မလို့ပရိသတ်တွေကတော့နေကြည်ဦးကိုရွှေရတာလို့မှတ်ချက်ပေးနေတယ်လို့အဲ့ဒီ video file ကိုအပြန်အစိုင်းမျှဝေနေကြပါတယ်။ဟုတ်ကဲ့ဒါမှလည်းဟိုသူတို့တွေနဲ့အဆင်ပြေမယ်နော်ကို senior တွေလို့ဆိုတချို့ဆိုရောက်လာတာနဲ့ခြေမိုးပြီးတော့တဲ့မှာအဲတချို့ပါကျွန်တော်ပါပေါ့တချို့ဆိုဟိုဘယ်လိုခေါ်မလဲအမ်လကုံပစ္စည်းချော်ညာတဲ့မင်းသမီးတက်လက်ပေါ့နော်တဲ့မှာတတလောမှာပရိသတ်တွေအကြားရေပန်းစားနေတဲ့ double dating ဆိုတဲ့အစီအစဉ်လေးကိုလည်းပရိသတ်တို့အားလုံးသိကြမယ်လို့ထင်ပါတယ်။ပရိသတ်တွေရဲ့အချစ်တော်ဖြစ်ကြတဲ့အောင်မင်းခန့်စီသူဝင်းရွန်းရွန်းနဲ့သစင်ထူးမြင့်တို့ကိုချစ်သူဆုံးတွဲတွေအဖြစ် romantic ဆန်စွာနဲ့တွေ့မြင်ရတဲ့အစီအစဉ်လေးမလို့ကြည့်ရတာကတော့ချစ်ဖို့ကောင်းတဲ့အစီအစဉ်လေးပဲဖြစ်ပါတယ်။အဲ့ဒီအစီအစဉ်လေးမှာချစ်စရာဆုံးတွဲနှစ်တွဲရဲ့အသေးရစရာကောင်းလောက်အောင်ရူပုံလေးတွေကလည်းပရိသတ်တွေကိုကြည်နူးမဆုံးညှဝေနေကြပြီးတော့တယောက်ဆောင်တွေကိုလည်းလက်တွေ့ဘဝမှာပါချစ်ချိုးတွယ်စီခြင်းနဲ့ဆန္ဒတွေကများနေကြတာကိုတွေ့ရပါတယ်။ကိုဗစ်ကာလမှာတယောက်ဆောင်နေထူးနိုင်ရဲ့အောင်မြင်မှုတစ်ခုကလည်းပရိသတ်တွေကိုတအံ့တအောဖြစ်စေခဲ့ပါသေးတယ်။နေထူးနိုင်ဗီဒီယိုဇာတ်လမ်းတွေကိုတင်ဆက်ပေးနေကြဖြစ်တဲ့သူရဲ့ YouTube Channel ဖြစ်တဲ့ Jericho Entertainment ဆိုတဲ့ Channel လေးက Subscriber ပေါင်း3,000ကျော်ရရှိသွားတာဖြစ်ပြီးတော့ YouTube ကတရားဝင်ပေးအပ်ခဲ့တဲ့ Silver Button ကိုပါရရှိခဲ့တာပါ Online ပေါ်ကကြောက်ခမန်းလေးလေးအောင်မြင်မှုတွေအတွက်ပရိသတ်တွေကလည်းနေထူးနိုင်လို့မိသားစုနဲ့ထပ်တူဝမ်းသာခံယူနေကြပါတယ်ဟုတ်ကဲ့ပါရှင်အခုဖော်ပြပေးခဲ့တာကတော့ဇန်နဝါရီလတတိယပတ်အတွင်းမှာပရိသတ်တွေအကြောင်းလူပြောများခဲ့တဲ့အနုပညာအတန်းဝိုင်းကအကြောင်းချင်းရာတွေပဲဖြစ်ပါတယ်ပရိသတ်တွေကလည်းအခုလိုမျိုးတပတ်အတွင်းကဖြစ်ပျက်ခဲ့တဲ့အနုပညာရှင်ဝန်ကအကြောင်းအရာလေးတွေကိုတစုတစည်းနဲ့သိရှိလို့ဂျင်းနဲ့နှစ်သက်လိုက်မယ်လို့အမျှလဲပါတယ်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်လည်းကျေးဇူးအထူးပဲတင်ရှိပါတယ်အားလုံးပဲပျော်ရွှင်ပွဲနေ့ရက်လေးတွေကိုပတ်ဆိုင်နိုင်ကြပါစေရှင်